တမီးတမီးရှာလားရှာလာပေါ့တမီးလေးတမီးလေးရလေးဒီကြောင်ကပွဲမှာလည်းစူးအများကြီးရအောင်သိတာကဲမီးနောက်ကြောင်ပါရောအော်ချစ်တဲ့ရိုက်ဖို့ကင်မာပါလားဟုတ်ချိတ်ဝိုက်ကိုနေပါဘုန်းကြီးရှောဘုန်းဆက်ရလိုက်ရပြီကိုကိုရဲ့သူတော့ခွန်မာရောရောက်နေကြပြီအော်ကိုကိုမြင်မြန်မာပါပါကိုနောက်ကြောင်နေတင်အရာအားလုံးကိုလိုဒလိုထိန်းချုပ်နေပြီမဲ့သမီးရဲ့ဟိုရှိလာတဲ့ခင်ရောက်ပြီဒီကွေးတင်မောင်းရဲ့အရင်အချိန်ကိုတော့ထိန်းချုပ်နိုင်ပါပါရင်မောင်းရင်ပုံမှန်အချိန်နဲ့သာမောင်းမှာမိတ်ဆွေတင့်နှစ်တစ်ကိုမရက်တက်လိုက်ပါနဲ့ရှစ်ကြိမ်မြောက်အောင်ပါလေထီဖွံ့ဖွဲမှာကြက်သိန်းတထောင်ခွဲထီစုကိုမိထလာမြို့နယ်မှာနေထိုင်တဲ့ကိုစိုးနိုင်ကစခုရရှိခဲ့ပါတယ်ဒီတဲ့င်းကိုနေလင်းအောင်ကပြပုတ်ထားပါတယ်ရှင်ရှစ်ကြိမ်မြောက်အောင်ပါလေသိန်းစုဖွံ့ဖွဲမှာအမြင့်ဆုံးကြက်သိန်းတထောင်ခွဲစုကိုထောက်ချိုက်3416111နဲ့မိဂလာမျိုးအောင်စရာရက်ကွက်မှာနေထိုင်တဲ့ကိုစိုးနိုင်ကစုခူးရရှိခဲ့ပါတယ်။အော်တိုဘာတရက်နေ့မနက်ပိုင်းကအောင်မလီတီစုဖွင့်ဝဲအခမ်းအနားကိုရောင်မျိုးပန်းစိုးနှံအောက်ရှိအောင်မလီတင်းစုဌာနခွဲမှာပြုလုပ်ပြီးအမြင့်ဆုံးဖြစ်တဲ့ကြက်သိန်းတထောင်ခွဲစုကိုစုခူးခဲ့တာဖြစ်ပါတယ်။အဲဒီနေ့ဖေးကိုလည်းငိုလေး900လောက်ပြုသွားလို့ဆိုမိုင်းတဲ့တူရဲဘိုင်းအများကြီးကိုနဲ့တနားအောင်ပြောသမီးအဖေငိုလေး900လောက်ပြုပြီးတစ်ဖက်ဆိုင်သွားမှာတစ်ဖက်သွားတောက်ရှင်လို့ဆိုပြီးသူ့ရှက်900လီအဲ့ဒီတော့လည်းငါအားလည်းအဲ့ဒီနေရာတန်းနေွက်တရားတန်းဒီလိုလေးလို့ပြောမှာအဲ့ဒါနဲ့ဒါကျွန်တော်ရှိရှိတဲ့ငါတော့အနှုတ်ဖြက်ဖြက်ပြီးတော့သူငါအားဒီနဲ့ပေါင်းပြီးတော့ထီတိုင်းမှာဒီလိုက်တော့မင်းကျော်ဆိုင်ဟာ900ဆိုကျွန်တော်ငါအားတကထပ်ဆိုင်ပြောတယ်အနှုတ်တွေလည်းပဲအဲ့လိုထီပေါက်တဲ့ကန်ထူးရှင်တွေကိုငွေကျက်ဆက်သိန်းတဲ့အထက်ကန်ထူးရှင်တွေအတွက်စုငွေထုတ်ပေးတာကိုအော်တိုဘာ2ရက်ကစတင်ပြီးအများဆုံးဆောင်ရွက်ပေးသွားမှာဖြစ်ပြီးကျန်တဲ့ကန်ထူးရှင်စုငွေထုတ်ပေးတာကိုလည်းအော်တိုဘာ17ရက်ကစတင်ပြီးလက်ကန်ဆောင်ပေးသွားမှာဖြစ်တယ်လို့အောင်မလီတင်းစုဌာနဝယ်တာဝန်ရှိသူကပြောပါတယ်။ရှစ်ကြိမ်မြောက်အထိဖွင့်ပွဲမှာကာကြီးအက္ခရာကနေအာအက္ခရာအထိနဲ့ကာကြီးအက္ခရာကနေကာကြီးစာလုံးအက္ခရာအထိအလုံးကြီး36လုံးဖြစ်ပြီးဒီစာအုပ်စုစုပေါင်း32သိန်းနီးပါးအုပ်လုံးကြီးရောင်းချနိုင်ခဲ့တယ်လို့အောင်မလီတင်းစုဌာနဝယ်တာဝန်ရှိသူတွေကပြောပါတယ်။ဒီမှာတော့ကျွန်တော်ရှစ်ကြိမ်မြောက်ထောင်တဲ့အထိမှာစုမဲပေါင်းမပေးတပေါင်းကျော်ရှင်းနေတော့ပါတယ်။ဒီမှာ60ရာခိုင်နှုန်းဘောနော်ရောင်းချရမယ့်60ရာခိုင်နှုန်းစုနေရှင်းနေတော့မှာဖြစ်ပြီးဒါရှင်းနေမဲ့ဝင်ရတော့ဇက်တန်းပေါ့တပေါင်းပို့တော့ရှင်းနေတော့ဖြစ်ပါတယ်။ဒါပြန်မှာကဘဏ္ဍာသိန်းရလို့ဒါနေပြီးတော့ဇက်တန်း150တက်တဲ့ရှင်းနေတော့မှာဖြစ်ပါတယ်။ဒါပြင်ဒီလက်မှတ်ရောင်းရငွေမှာဇက်သိန်းပေါင်း3000ကျော်ရရှိခဲ့ပြီးရောင်းရငွေ60ရာခိုင်နှုန်းဖြစ်တဲ့ငွေကြက်တန်ပေါင်း19000ကျော်ကိုထီစုငွေအဖြစ်ခွဲဝေချင်းမြင်ပေးခဲ့တယ်လို့ဆိုပါတယ်ကျွန်တော်နေလင်းအောင်ပါ